ညီအကိုမောင်နှမတွေအတွက်ဒီနေ့က English idioms ပါတဲ့ဝါကျ၅ခုကိုစကားပြောလေ့ကျင့်ဖို့ရန်မျှဝေလိုက်ပါတယ် idioms တွေကတိုက်ရိုက်ဘာသာပြန်လို့မရပါဘူးသူရဲ့အဓိပ္ပာယ်အတိအကျကိုတီးထားမှပဲသုံးလို့ရမှာဖြစ်ပါတယ်သူကတာပေါင်းညာစားတငယ်ချင်းဖြစ်တယ် He's a fair weather friend He's a fair weather friend မေးကဆန်ကုန်မြင်လေးပဲ You're good for nothing You're good for nothing ငါကတာမန်လူပါ I'm the man in the street I'm the man in the street သူမကရှာကျန်းနဲ့နှုတ်ကျန်းနဲ့ She has a sharp tongue She has a sharp tongue အဲ့ဒါလွယ်ပါတယ် It's as easy as ABC It's as easy as ABC ကျေးဇူးတင်ပါတယ်